အားလုံးပဲမင်္ဂလာပါရှင် Opera Go Story ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့တမိုးအောင်ရဲ့တရားမဲ့သူဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်လွန်ခဲ့တဲ့နှစ်ပေါင်း 40 ကျော်တိုင်းလုံးအောင်ဆက်စင်ရေးစတင်စေ1955ခုနှစ်ပထမလီလာပတ်ကလာတွင်အေရီတိုင်းဒေသကြီးမြန်အောင်ကြံခင်ဟင်္ဒရာသုံးမြို့နယ်အတွင်းရှိဘာကဘာနယ်ကရင်တောင်ကျန်းသူများကိုကျွန်တော်တို့စစ်ကြောင်းမှလိုက်လံချေမှုန်းလျက်ရှိပါတယ် ကြားသည့်ကြောင့်တဝိုင်းနှင့်မမြချောင်းတကျော်ကျွန်တော်တို့ရဲ့ကွန်မန်ဒိုတပ်စု၄ကင်းတာဝန်ယူနေစဉ်တပ်ဖို့ဖွဲ့မှစစ်ကြီးတာဝန်ခံငကြောင်းဖွဲ့နှင့်ထိတွေ့ပစ်ခတ်မှုဖြစ်ခဲ့တယ်။ငကြောင်းအပါဝင်တောင်းကျန်းသူ၃ဦးချောင်းထဲရေခတ်နေစဉ်ရှေ့ပြေးပွိုင်းတက်စစ်ကမြင်ပြီးတော့ဖြစ်ခတ်ခဲ့ရာနှစ်ဦးအသေမိပြီးခေါင်းဆောင်ဖြစ်သူငကြောက်ကိုလက်ပြန်ထိတဲ့ဒဏ်ရာ
Shebo no ne to bima laipa lare. Changbe jodong boma tine geno. The poor quaker said jay down again a jabba buji. A long little meal be babby. Rife don't let jig get chuckle. Tatama dononya don't jig lisa nga down ne. We don't young at jabba buji. Genoga desu de jazio. We mia lenna kian rigo sase lakan sebe. Shandone titwe mochini at this ago. The young as a town sepia the quay young with the temple lade. တခွဲမှုမှတစင်စစ်ချောင်းမှုကိုဆက်လက်တည်ပို့ရာတောင်းကျန်းသူကွင်းဆက်ကိုဆက်လက်ဖော်ထုတ်ရညွှန်ကြားလို့ကျွန်တော်တက်စုကိုမမြချောင်းတရှောင်းလှောက်ရှားရညွှန်ကြားလာတယ်မမြကြောင်းတရှောင်းစီစဉ်နေတဲ့တောင်းကျချောင်းရီဟာကြည်လင်နေတယ်ထမင်းချက်ရံ 15 ကိုမိသားစုနဲ့နေချင်ပါပဲ။ကြာတဲ့နဲ့ပြစ်ဒဏ်ကြားခံပြီးရင်မင်းဒီတောင်မင်းပြန်ပြီးတော့ကောင်းကောင်းမွန်မွန်နဲ့ဘဝတည်ထူထောင်လို့ရပြီ။ဒီတော့မင်းတို့အင်အားဘယ်လောက်ရှိတယ်။မင်းတို့စခန်းဘယ်မှာရှိတယ်။ဘယ်လိုသွားမယ်။ဘာဆက်လုပ်မယ်ဆိုတာငါသိချင်တယ်။မင်းဒီညစဉ်းစားပြီးတော့အမှန်တိုင်းလိုက်ပြထားပဲ။ကျွန်တော်ပြောတင်တာပြောပြီးအဆောက်အဦတူနေရာကိုပြန်ခေါ်သွားစေခဲ့တယ်။ငါကြ
ချောင်းချောင်များမှာတောစာသည်ဖန်ကားသည်ဖလောင်တောင်ဝေဂုံမင်းတောက်တာမာလာကင်မလင်းများပေါ်တွေအတွက်ရဲဘော်များပူအသီးရွက်ဟင်းနှင့်တိုးစရာများဖြစ်သွားလို့ရှိတ်ခါငပိဖုံးနှင့်လိုက်ဖက်တယ်။ပြီးခဲ့တဲ့နှစ်ရက်ကမမြချောင်းမှာတုံးမိသားကျော်ရှိရဲ့ဖိုးကြီးတကောင်ရှားလိုက်လို့တက်စုမှာဖွတ်သားချောင်းများရှိတယ်။ဟင်းအတွက်မပူရဘူး။ဖိုးကြီးတက်ခွဲကညွန်ကြားချက်လာတယ်။
တဆုယုံမှာရဲပေါ်ကဂျင်းနဲ့လာပေးတယ်။ထူးသောမှာဦးစင်းအင်အားသုံးဆယ်ခန့်မြင့်ငါးတော်မှာပိနေကွင်းဘက်ကိုဖြတ်မယ်လို့ယူဆရ။အပြည့်ချိန်မုန်းရှင်နဲ့ငကြောက်အချိန်နဲ့မကောင်းရင်ထားခဲ့ရန်ဂျင်းနဲ့ပြညွှန်ကြားလာလို့ကျွန်တော်ကဂျင်းနဲ့ဖက်ပေးနောက်ရှေ့တောင်ကျောပေါ်မှာနေရာယူစခန်းချရနဲ့ကင်းတို့ကင်းရှေထုတ်ဖို့လုံခြုံရေးတဲ့တဲ့စည်ရည်တဲ့ရှိရန်တို့တဆုတက်ကြခြင်း
ကျောင်းကြောက်ရယ်မင်းပြောပြီတော့ငါတင်းမခံနိုင်တော့မင်းအမှန်ပြောရင်စိတ်ယုံတင်ပေးမယ်အေးမပြောရင်တော့မင်းထိုင်နေမင်းကမယ်ငါပြောလဲမင်းတို့တတ်မှာပဲမပြောလဲမင်းတို့ငါ့ကိုတတ်မှာပဲတတ်မဲ့အတူတူတော့ငါမပြောဘူးငါရဲပေါ်လို့တက်စာမဖောက်ဘူးငါကြောက်ကပြန်ပြောတယ်ငါကြောက်ကစိတ်တက်ကြနေပုံရှာတယ်လမ်းကလည်းတိတ်ပြီးတော့မရှောင်နိုင်အောင်ညကလည်းတညာလုံးမအိပ်ဘူးလို့ ကင်းသမားတွေပြောတန်ကြရတယ်။ငါကြောက်ရဲ့အတန်ကိုမနေနားထောင်ရတယ်။လီတန်ခမမာဖြစ်သူ့ထင်မြင်ချက်ကိုပြောနေပေမဲ့အတန်ကတိုးတယ်။အစာလည်းမစားတော့ပဲ။ဒန်ယာနဲ့လည်းတိမ်မဲ့အတူတူကျွန်တော်အနေနဲ့ခေါ်မသွားချင်အောင်။အထက်ကလည်းထားပြစ်ခရင်ပြောလို့မတတ်နိုင်တော့။ကင်းကကြောက်ရင်ဖျားတရားတာအောက်မေ့ပြီးတော့လို့ပြောပေး။ပစ္စတိုထုတ်ကကိုမမကြီးတရာကိုပြောင်းရင်းနေသွင်းပြီးလုံချုံကြီးခလုတ်ကိုဖွင့
ကြည့်ရိုက်ထားတဲ့အရာတွေ့ရတယ်။ကြည်အမြဖြစ်မလားလို့ချင်မေ။နောက်တစ်တောင်းနဲ့လဲပြီးတော့ပြစ်ပြန်တယ်။ကြည်ကမထွက်ပြန်ဘူး။တဆူတက်ချက်ကြီးကအတွေ့အကြုံကြားဘူးနားဝရှိလို့ဘူးကြီးကြည်စံကိုတင်းနဲ့ပန်းပြီးတော့ပြင်ကြည်ထွက်တယ်လို့ပြောပဲ။ကြည်စံကိုတင်းနဲ့ပန်းပြီးတော့ထွက်ပြရာချက်လို့သာကြားရပြီးတော့ကြည်ကမထွက်ဘူး။တော့ကြစမ်းပါဗျာ။အတိတ်ပဲရှိရတယ်လုံးမနေပါနဲ့။ကျွ
ดูกะနိုင်ငံအတွက်အမျိုးဘာသာတည်တနာအတွက်အချို့အချာအာဏာတည်တံ့ခံရရဲ့အတွက်အသက်ဆုံးမီတာဝန်ထမ်းဆောင်နေတာနိုင်ငံတော်ကာကွယ်ဖို့တက်စာပြုထားတာဒါကြောင့်နိုင်ငံတော်အတွက်မင်းကိုအမိတ်ပြန်မယ်တည်တင့်သူဖြစ်ကတည်စေနိုင်ငံတော်ရဲ့အမိတ်ကျွန်တော်နောက်ဆုံးပြစ်ချင်းဖြစ်ပါတယ်မတည်တင့်လဲထားပြစ်ခဲ့မဲ့သူ့ကံတရားပဲတနက်တန်တဲ့အတူငကြောင်လဲကြတည်ဆုံးသွားတယ်ကဲ เสียจีอูซีပြီးတော့တည်တည်ချာချာမြုပ်လိုက်ပါကျွန်တော်ကတက်စုတက်ချက်ကြီးညွှန်ကြားလိုက်တယ်ရဲဘော်နှုတ်ကပေါက်တူးခေါ်ပြားတော့နဲ့တတူပင်ကြီးအောင်မှာမြုပ်ရင်ကျင်းတူးနေစဉ်တက်စုတက်ချက်ကြီးကပေါ့စီပေါ့စီနဲ့ပါဇက်ကတူတူလေးပြောနေတယ်ကြီးမထွက်တာကအဆောင်လက်ဖွဲ့ရပဲစွန့်လို့လားကြီးပီးစေးများထိုးထားလို့လားကြီးပီးစေးဆိုဘာလို့ကြီးကထွက်သွားလဲဒါဆိုရင်နိုင်ငံတော်အမိန့်ဆိုတဲ့အမိန့်ပြန်
လူချမ်းနဲ့မြေချမ်းဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မြေချမ်းရေချမ်းလို့လူတို့စိုးစမက်ပြူကြတယ်။ရေချမ်းဟာမကြုံမှုမကြားဘူးပဲ။မြေချမ်းကျန်းတာတော့ကြုံမှုကြတယ်၊ကြားဘူးကြတယ်။မြေချမ်းနာကမြေကြီးကကျန်းတာမဟုတ်ပါဘူး။သူမြင်တဲ့အနည်းဝန်းကျင်တောတောင်တို့မိခိုးပြီးနေထိုင်ကြတယ်။မမြင်နိုင်တဲ့ပုံကိုယ်တွေပရံလောကသားတွေတစီတရေဘလူစတဲ့ပုံကိုယ်တို့မိတင်းနေထိုင်
Dinia di dita gami jane. Dojane lu susama pujajin piapari. Yurga yedaga dita sonuma. Dilu pipia muri shita jare. Shondu yomi muyong turile shita bare. Mamina mami ete pokuruga shinire. Drugo sanjemi. Drune bian lava ga dampian kanjaya dade. Drune bian lu bian bamalo tina a gonson pite. Drua lubawama winyan biami. Dabawa chadwa jaduri piapari. Lubawa donga lu dikan quinlo chense shita mashime. Dikan quimlo baga a lule kanjayare. Ye jane sure is a gao. Mayongji do the ubonare. Ye no jonsure shama. Lemi janlo patuma lo do machide. Lemi miashibare. Ye no joha. No dem ye no jon pepe. Saba be piano locailo along gane. Shwata yuan piabare. To me no joyaye along with in yama. Lemi miashire. Shwane tamai mia wibare. Tita look in it, miria romahobao. Legends as the bureau, she needs are. Tule miao, domi mia bine.
သူယောက်ျားဥပိုးခင်ရှိစဉ်ကလောက်ကန်ခဲ့တယ်။မြင်းတို့ကျွန်းဆိုတဲ့အတိုင်းစပါးပြီးပဲပြောင်းစေလောက်ကန်စားတော့ကြတယ်။တကြီးဝါးကြီးတွေလည်းပေါ်တယ်။စေကြီးမြန်ကြီးလိုလိုညနေနင်းညူလာရင်မိုးမချောက်မီအမောင်းကစောစောလွှမ်းလာတတ်တယ်။အစားကဘလို့မှမဖြစ်ဘူး။ကောင်းကောင်းမွန်မွန်လောက်ကန်စားနေရမှဖွေးဖောက်လာတယ်။ဥပိုးခင်ကျမ်းမာရင်မကောင်းဖြစ်လာတယ်။ရူရူတတမကျမ်းမာဘူးလို့ထင်လို့မြမဘိန်း
မလာဘူးသူတို့မှာတားထောက်သမီးခံမရှိလို့လေကူငှားပြီးတော့လှုပ်စေတယ်လေငှားများလဲကျမ်းမာရေးချူချလာတယ်လေပြီးအောင်မလုံနိုင်ကြဘူးအိမ်မက်ပေးသလိုရှိတ်ခနဲမြင်လိုက်ရသလိုထင်အောင်မြင်အောင်ဖြစ်ပြီးအလန်းကြောက်တွေပေါလာကလေပြီးအောင်မလုံနိုင်ကြလို့နောက်ဆုံးထူလေမီများကိုဘသူမှမလုံလို့ကြတော့ပဲပြစ်ထားလိုက်ရတယ်ဘသူမှမလုံမကန်ပဲပြစ်ထားကြလို့မြတော်ကြီးတွေကဟိထနေတယ်တကြီးဝါကြီးတွေမြိုင်းပမာစိမ့်နေတယ်အဲ့ဒါလို့လုံလို့မရှိပဲပြစ်ထားရတဲ့လေမီများကိုလှုပ်ချင်သူတဦးပေါ်လာတယ်မောင်ဝိုင်းလို့မိသားစုပင်ဖြစ်ပါတယ်မောင်ဝိုင်းဟာမင်းတို့ကျုံဝင်းချင်တာမဟုတ်ဘူးပင်လေချားနေတဲ့ကျုံတ aya ဆိုတဲ့ရွာမှဖြစ်တယ်သူတို့ဟာပင်လေရချားဒေသမှာနေကြလို့ပင်လယ်မှတပါမိကိုအားထားစရာမရှိဘူး။လောက်ကင်စားတောက်စရာမြေယာများဟာလည်းရှားလာတယ်။လောက်ကင်စားတောက်မှုကြက်တဲလာတဲ့အခါမှာတရွာမပြောင်းမပြက်လို့ပြောင်းရွှေ့လာကြတယ်။မောင်ဝိုင်းတို့မှာမိသားစု၃ယောက်ပါလာတယ်။မောင်ဝိုင်းဇနီးဟာမပြိုင်းနဲ့ခုနှစ်နှစ်အရွယ်ကလေးတဦး၊နှုတ်ဆုပ်ကလေးတဦးပါလာတယ်။မင်းတို့ကျုံးဟာရက်ကြီးရွာကြီးဖြစ်ပါတယ်။ပင်လယ်ကမ်းနဲ့မြို့နယ်တွားရင်လာရင်လွဲကူတယ်။ကုသရောင်းဝယ်ရေးကောင်းလို့စီပင်လာတယ်။ဒါပေမဲ့တမျိုးတကာရာတရွာတပုတ်ဆန်းဆိုသလိုမထင်မှတ်တဲ့အရာတွေကဖြစ်ပျက်နေတတ်တယ်။မင်းတို့ကျောမဒေါ်မေများတို့ရဲ့ဆုံးပြက်လေမြများကိုမောင်ဝိုင်းတို့ကသူတို့လောက်ကန်ချင်ပါတယ်လို့ဆိုလာတယ်။ဒေါ်မေများယောက်ျားဥပုခင်ကနာတာရှိယောဂာနဲ့ကွယ်လွန်သွားတယ်။ဒေါ်မေများကိုလည်းဆွေမျိုးတွေကကြိရှုစောက်ရှောက်ထားပါတယ်။မောင်ဝိုင်းမှာအသက်40ကျော်ခန့်ရှိတယ်။မပြိုင်မှာ35နှစ်အရွယ်ရှိတယ်။မောင်ဝိုင်းဟာတောက်တက်စားတတ်တယ်ရှိဝေရှိဝေခတ်တတွေဖြစ်လာရင်လေတွေများတက်တယ်အပြောဆိုကြတယ်ဒေါ်မေများတို့လေကိုသူလှုပ်ချင်ပါတယ်လို့ဆိုတော့အခါအရက်ကတားတယ်မောင်ဝိုင်းမင်းလုံနိုင်မယ်မထင်ဘူးဘသူမှလေပြီးအောင်မလုံနိုင်ကြဘူးတဝက်တစ်ပြက်နဲ့ထွက်ပြေးကြရတယ်လေမြေတွေကကောင်းတယ်လှုပ်စားကင်စားအလွန်ကောင်းတယ်ဒါပေမဲ့မြေကျန်းတယ်မြေကျန်းတယ်ဆိုတာလေမြေတွေကိုမှီပြီးတော့နေကြတဲ့ပြရလောကသားတွေ6လမ်းလုံးကျန်းတာကိုပြောတာအိုးဒီလောက်ကတော့ဗျာ။မောင်ဝိုင်းနဲ့ကြရင်ဒေါင်ဆိုင်သွားရမှာပေါ့ဗျာ။ကျုပ်ကဒါမျိုးအယုံကြည်မရှိဘူး။ဘသူမှမလုပ်တဲ့လေကျုပ်လုပ်မယ်။အဲ့ဒီလေထဲမှာနေပြီးတော့လုပ်မယ်ဗျာ။ကျုပ်အတွက်မပူပါနဲ့။ရွာကလူတွေတားကြပြီမဲ့မောင်ဝိုင်းကလက်မခံအောင်။သူ့အတွက်မစိုးရိမ်ပါနဲ့လို့ဆိုလာတယ်။မောင်ဝိုင်းကလူတွေတားနေကြမှာအယုံကြည်မရှိဘူးဆိုကမိုးမကြမီကပင်သွားရောက်ပြီးတောထားနေတဲ့မြတ်ရိုင်းတောကြီးကိုခုတ်တွင်ရှင်းလင်မီးရှို့လဲတံလည်းလုံနေတယ်။ညနေဆောင်ရင်အရက်ကလေးတများများနဲ့လေကလေးချုံကပျော့နေပါတယ်။လေလုံရနွားတွေထုံရဲကရိယာတွေရွာသားတွေကပတ်မှုပေးကြတယ်။လေမြေကြီးသိမ့်ပြီးစပါးတိနဲ့ရောင်းချကအပိုင်းအစတံမှုဖြတ်ပြီးတော့ပေးချေရငှားရမ်းပေးကြတယ်။မိုးကလေးတစ်ဖြိုက်နှစ်ဖြိုက်ကြောင်လာတဲ့အခါຫນွေကမီးရှို့ထားတဲ့မီးလောင်ပြင်းတို့မှချင်မောင်ပေးခရံပြောင်းလို့စိုက်တယ်။မလုတ်ပဲဖြစ်ထားတာကကြာပြီမို့မြေစီတွေတက်နေတာမို့အပင်တွေတန်တယ်အသီးတွေကောင်းတယ်ကောက်ပင်တွေမှာလည်းမြေစီတက်များတက်နေလို့စိမ့်စုမှိုင်းမြနေတယ်မောင်ဝိုင်းစပားပင်တွေကိုကြည့်ပြီးတော့ပီတိဖြစ်နေတယ်မောင်ဝိုင်းကထွေထွေကလေးနဲ့လေချုံကဘယ်မှလဲကွာကျန်းနာတွေအလကားပြောတာတော်ပြောတောင်ပြောလက်ကြောတင်အောင်မလုတ်ချင်ကြတဲ့ကောင်းနေကြည့်စမ်းငါစပားတွေဘလောက်ကောင်းလိုက်တယ်လဲလို့ပြောလိုက်တယ်တားငါးတွေကိုလေလေးချောင်းထဲမှာရှာစားလို့ရှာတယ်။မြင့်ချမောင်နဲ့ဟင်းသိမ်းဟိရွက်တွေလေနီးတော့ဆက်မှာစိုက်ခင်းမှရှာလို့စားရည်တောက်ရည်လည်းပူပင်စရာမလိုမောင်ဝိုင်းကရက်ကလေးထွေ့ထွေ့နဲ့ပျော်နေတော့တယ်။ဒါပေမဲ့သူမထင်မှတ်တာတွေကိုမြင်လာတွေ့လာတယ်။လေမတိုက်ပဲလေနီးတဲနာမှာတပင်ကြီးတွေလှုပ်နေတယ်။အကိုင်းကျိုးကြတယ်လို့အတန်တွေကိုကြားတယ်။တကိုင်းကျိုးကြတန်ကြားလို့သွားရှာတယ်ဘာမှမတွေ့ဘူး။ငါစိတ်ထင်လို့ထင်မာရဲလို့သဘောထားကနေလိုက်တယ်။ညနေ၄နာရီကျော်လောက်ရှိပြီ။တောရိပ်တောင်ကြီးနဲ့ဆိုတော့ခက်ဆော့ဆော့မိုးချုပ်တယ်လို့ဖြစ်လာတယ်။လေထဲမှာတဲကိုပြန်မြေကြီးတစ်ကောင်တွေ့လိုက်ရတယ်။ထုံမွေကိုသူတွေ့ပြီးထုံနေရာမှာပင်ပျောက်သွားတယ်။
都靠准他了，帮面了没少。没培养多嘞，忙完没有什么对路多大出来。而且搞来推推那不是个经验品来着。培养多嘞，我那么生嘞，忙完呢到外面去。忙完谁手边没张开马尾，到靠等的车加来啥哎？忙完一等来一个累姐，谁让妈妈追哦？当面我要累姐嘞，怕的哭妈妈追哦。都等我下回你什么呗？这边你这边来讲的咯，我跟你一等又讲了一下嘞。一等讲要来把这边下回边嘞，怕这边嘛来表让我们对呀。都来把下回你什么？里边的这个我跟你都会带开多边嘞。忙完个么家务手边没谁敢吵吵来嘞？没有对的看那件表多嘞，这边就讲等你讲嘞。里边带着的也看我啥么对哦。忙完多大出来？我胡家朝地干了，不弄那个，我家照得这搞么好不？朝前过天边，我那对多没？忙完个谁手里带有多嘞？你要来牛你阿妈忙一等哪个呗？不偏我都塞给那个，一点一元苦你嘞。忙完得是我啦，我里阿土比较累着嘞，但是啊，可老个等来没少，这种的要干能嘛，东来的路看啥来呀嘞？忙完多多呢，没差哪哟。他路下边了嘞，古瑞个那边突然看样的路看啥样嘞？嫂嫂啊，到他的一些新个里边撇多边，妈妈个是那个昂的路那的路，为的那看啥样嘞？这不这边我讲一波来查来着，妈妈来查边那的地了多嘞，眉毛路都没变嘛，应该那么在那边，妈妈我进来也来那边，楼下咱们家路过三姐嘞，那不能什么女那边买。吃到对嘛一年嘞，阿你把文件我阿姑你当养个嘞，阿你那么不懂妈妈事哦，我那白牙累烂吞下边，人家东里那一所阿老爹咪要变差嘞，没变把老养来没得咯，妈歪阿爸歪女尼阿妈的屁屁一死来，妈歪阿爹没事咯，没变阿爷把牙黑皮咯，我牛来吃嘞，特别没牛肉没要，阿两个不如老养来没得哦。阿卡雷萨格里的腰内，可能内月格里的腰都细的嘞。谁在皮拉梅别的闹，身上一下午瓦来细的嘞。忙完让我打他，阿别嘛冷茶的暖的高，带来有对，暖米天土米当老雅嘞。米格里到了罗马带我这边，大米东要带对我水台里来着。阿忙阿来的皮皮乱来，明明到这屋里早些对几所边。阿姑姐姐妹对钱是包拿的，阿你把文件嘛来留到龙王们手，姑娘们都没收。你手边没变龙啥样？你手边着没变多来没？阿姑罗带帮忙我做，阿忙从前阿得讲我上哪来卡，阿谁没记得姑带来个问哪来？米阳呢进来到，头茶上他嘞，是得记得乌片嘞，是得记阿带来问哪边？这干嘛嘞？带来问没喏？飘飘到带我这台呢，阿七么多人呢？他讲不要想拉的来么丢，路拉那那不完了，阿讲那苏拉么会快点不？将来大家来的实实动路，这个嘛哩，哎哎么讲呢？是地基阿飘嘞，都不要拉的帮忙么飘，那边有的一开呢，那边阿个零牛七皮，带队买我送来的面手皮，是地基有几年嘞？大家讲个理阿罗，都没皮那嘛。哎你嘞，都一堆么双眼麻呗？这个麻哩，哎别拉了没嘞？么哎对不咯？么偏眼偏表嘞？看那咋多个？这个麻个哩，哎别拉了，太没嘞？么偏眼偏表嘞？么哎对不咯？么偏不露么么哎奶哦？伢个忙，十点之后交代谁个乱比罗不露露哎露哑巴么嘞？十点之后嘞，看那看那没嘞？这个麻哩哎别拉。米把面多卡，没人变么疲劳。妈咪听我领养呢，是得只有当几年呀嘞。没便宜的么咋嘞卡，是得只要太阳么差别，路的两个高压管烫来里着嘞。没便宜嘛，米养呢面对你呀喽，阿得陪个太阳爸么来喽，得实实动啊，累这么多好，姑姑听米着乱乱啥嘞。咪咪听你的话嘞呀，我真没有你做那么气味。我龙在面包嘛，肯用肯查嘞。那边呀，我讲我打了呗，路路过一包烟来卡，
ကလေးငယ်ကိုရှင်ခွင်ပိုက်လျက်တက်ရောက်ကိုဆင်းလိုက်တယ်အကြီးကလေးကိုတော့ပေလျက်ကံပြုတ်လိုက်ရတယ်အကြီးကလေးကိုအပါခေါ်နေပါကမိမိတို့လွတ်လန်းသွားလန်းပိတ်သွားတော့မယ်သူထိုင်တဲ့သူ့ကံလို့သဘောထားကအငယ်ကလေးကိုပါဇက်လဝါတစ်ဖက်နဲ့ပိတ်ပြီးတိတ်အောင်မှထွက်ကဘာမှမမြင်ရတဲ့အမောင်လေးကိုတိုးထွက်ပြီးလေခွင်းတွေကိုဖြတ်ကပြေးခဲ့ရတယ်တမန်ကျော်မြဝေးတဲ့ရွာဘက်စီကိုမှန်းစာကပြေး
don't sign piggy yare. Mimadamo a pigale, madame. Sabah psychin ego pieta yalo. Shun we sabah benunemo kiyamadrion. Tabiman now donilo meow. Now yangale shinidamo. Hoye psycha, mobi lady gamati. Bina the mia piare. Leguin to walla yoteka. Now call you teachy lai lare. Tacamali, nivao. Mabiama a moale so pilema pinae. Shady jantai, lelu lelu ne. At the lubi piniare. Mabiai gangang toma swap ye. She na call you bongi to bongu twila yare. Mabiai ha pa ma matrido senza mani arobe. Call you bong uncle, piwin la yare. Muigi and the yeri, twido chamani now. Twiare call you bong out, liba tau piwin la yare. Shetijia na ma. Tacamali niwa onu de jojo o hibi la yare. Mabiai ma, kali at them at her out. Pasako, lawane peka. Yellow so maybe at the pimian shuniare. The counter yamanesu is a car die. The counter dore car. Mane pubi, a limper good lulare. Maybe I call you bong alma, but long whippy or Johnny the lame deal. Knock aloud then, Jalo, a pingo, chanty light a car. A shay sima, I own pubi. Ladies denare, lay the mother chow to like yare. And then Gana lau, she now be look come a yare. Tune the white ma, lay the marica. Me jano no. So so say me so so pianta jare. Maybe I ha, call you bong on my tucker. Lata bong shay, get jabong. A tuggon all like day. Maybe I hear all the old jaja lo. No, I'm yaw taga, maybe I shall yawla jare. Maybe I must be a palia. The go long male shone you in eh. Luma me ho yen lalo, tema yaw be jenny. The yet to see the gong on yare. Papi jarebia. Maybe I got the go wang shall be. Do ye pip ya bong, pure yare. A ling a little pibi lin la bimo. Luga lit as out as am yalare. Mabiao copy raw. Mabiai de udwatare. Mabiai de go shout a car. Ma wai ma a wisa machil. Pai hong long ne u a dairy machido. Day dream a galiale. Kong to cha go to cha. Nimagong shumagong to be a siam yang gwen do like shari. Lady u sena chari. Lady Maria. Lady logo masang yan nine away. Ma wai nu ta pa sa ban nao. Wai wun sang yun lai cha re. Shwa ta tiyo ka pyo re. A sa ngā ru pyo re. Di mi ga jen e. Padu ma lo lu ma shi u. Min lo lu piyam la su lo piya de. Mi jen da lao do te piyo ma ni ne de. Tu ga a tau sa le shi ro. Mu lai se su bi ro shen te de piya. Tro ma tau ma ni re su ra sa ga chu ta ya re. Tro tau ni mi ta bu ya re. Tu ga mi ta ma bu we ta se ni ro. Kayana bobia. Ye jenny's ram ye tia jenna mobble. Ye ye do down you, mini tare. Bokuri the dawaria. Through machita, low ye pian biro. Tampian lo tare. Saint Jen sensa biro, lima bana yaribia. My young loso be a lounge out the bonnet. Peroma domicelline. Bra loga dari sura. Mammy and I mammy ate bokuri mo. Drugo peroma, same macoline. Mao wine at doing, down sign come and lupio get a mawanga. To go round town sign to yare. Lu jelly and nejama can talo so be made. Take a jan on a car. Lu dagabe a shong be yare. Shongji mumi yongji muriu tau. Do ne go ne chaga. Do see go see ne tie a gong song me piabare. Mammy and I ne bran loga dari a ball. Shongji mule, meshi. Lisa mule meshi. Jan danso a bioso sasa mutau. Mao wine pia, chatting tasia gong nare. Do go rang, don't do get at the nizia bure. Maro a goody, no long coney don't mamigua. Pray them, yashe. Now you do my little Maria Taniani, Salangong yas or dinsa be done my pia barry. A column you are being nursing it to let Jesu miachi to marry shame.